ธรรมะตะเวนอคันอนาไนยังกงไดเตตาจีพุทธทองมิ้วเนกันดาลังอุตตันท้องอ๋อดอเทเทอุตมีมาผิวผิวตะมีดาสุโรอีอะบะดะดาละธรรมะดาละอภิเพชรขอจะอะโด สุขกายเจเนสรุปเช่นอาจารย์เตียดีตนาโดดิกนิจจาตวาตเวขันธ์5ขันธ์5ชื่อพ้นอดคินสนมญาพยาอิมหากรุณากงโกอายุอยู่กาติจุเพสออัตโตวรรณนาปนามะอาทิตะกาถาโกยุสุปูโซจิมภิสัตติญญายะอัง โยกะปะโกติหิปิอัปปะเมยังกาลังกะรณโตติทุกขะราณิเขรังกะโดโลกะหิตายานาโทนะโมมหากรุณิกัตตะตัตตะโยนาโทวินิยะอะมยาสวาตัตตะวะอิ ฉันทาสีบาลุลาดองดะกงบงคาทะภิญนาถอมีญาจินสนอมยะพะยาลีกัปปะโกติหิปิกะเรกะบาอะเยตเวอะตินชาโลภิญตอแลอัปเปมียังยิตเวไตตาพอพะเจงงามะสวนไหนมาโด กาลันเลอะติญฉิไถณีกะวาสีจาโนกาลัปปะโลโลกหิตายะตัตตะโลกะอิอะโจสีวาอะโลงาอะดิโตเกราณีโอสาทะฉิเลเองกามิตตาจีมาตะมีตานินตถาสนิสุญญีหุเจติธะเวงาตะอสุอะลงแค่ยินโตอมุโรโก กระดองดอพยาพี่ยันยิตันจุกุอัธุตโตมุยาติภิเวเขรันละเฉเมลุอะตะสงละยะนะลุงเสวังกุโรอิปะมัญญะโนกระดอบวะตะนันจิ่งพันญะสวายอดโตมุกะยะชาลีภิมหากรุณีกะตะตัตตะวะอะญะยินเวตะเกตุตะนาฉิเขมหากรุณาสินภิตโตมุโต ดาตนาทัตถวินิยามยาสวาตัตตวาอิฉันทาสีบาลุลาดองดะกงบงคาทะภิณาถมีญาทุสินโดมยะพะยาอานะโมโยติเปียงเปาะมังโกลยอภิกะโรโยจุสิกขุจินติอัตถุเวเวตุ สิ้นเสร็จมาด้วยဖြစ်ပါစေတည်းอาตุอาตุอาตุสุไกญญ์เนี่ยสุรุจิสุไกญญ์ကိုပါဠိဘာသာနဲ့ဥပါဒါနာสุรุจิကိုပဟာနာလို့ ဘုရားမြတ်စွာရဲ့ဒေသနာတော်တွေမှာဖော်ပြထားတယ်ဘုရားမြတ်စွာရဲ့ဒေသနာတော်တွေဟာမြန်မာနိုင်ငံမှာတိပောင်းကြာမြင့်စွာကာလကပင်ရောက်ရှိပြီးတော့ဒီနေ့ထိအောင်တည်တံ့ပြန့်ပွားထွန်းကားပြီးတော့နေတယ် ဘယ်နှခုနှစ်ကစပြီးတော့မြန်မာပြည်ကိုရောက်ရှိတယ်ဆိုတာအတိအကျမပြောနိုင်တော့လဲဘုရားသမိုင်းနေရဲ့အထောက်အထားကိုအတိယူမယ်ဆိုလို့ရှိရင်တော့မြတ်စွာဘုရားတတ်တော်ထင်ရှားရှိစဉ်ကပဲမြန်မာပြည်ကိုသာသနာရောက်တယ်လို့ဒီလိုပြောလို့ရပါတယ် သမိုင်းဆိုင်ရာအထောက်အထားတွေစပြီးတော့တွေ့တာကတော့ตรีคิดตระคิดဒီကနေ့ပြည်မြို့ตรีคิดตระคิดမှာရှင်းအောင်ဌာနကိုတူးဖော်လိုက်တဲ့အခါမှာ
ခင်ဗျာကောင်းလို့ခေါ်တဲ့အရာမှာမြတ်စွာဘုရားဟောကြားတော်မူခဲ့တဲ့ဒေသနာတော်တွေတဲကအမတန်မှအစစ်မြင့်ပြီးတော့ရှင်းကြတယ်ရှင်သာရိပုတ္တရာမထေရမြတ်ကိုတော့မူအဲ့ဒီတုန်းကဥပဒိတပြပိုက်ကိုပိဿဝေကိ၅ပါးတဲကတပါးပါဝင်ဖြစ်တဲ့ရှင်အတ္တစီကရှင်းလင်းပြောကြားတဲ့ဂါထာတွေ့ရှိထားရတဲ့အထောက်အထားကိုကြည့်မယ်သရေခိတ္တရာခေမြတ်စွာဘုရားရဲ့အစင့်မြင့်တဲ့တရားဓမ္မမြတ်ဘာပြေမှာရောက်ရှိနေပြီပရိစ္ဆသဘောပါတို့အမတန်လေးနဲ့တဲ့တရားဓမ္မတွေမြန်မာနိုင်ငံရောက်ရှိနေတယ်လို့ပြောရမှာဖြစ်တယ်သရေခိတ္တရာခေဆိုတာပုဂံနဲ့ရှင်းကြတယ်စတိရာဇုနှစ်လောက်မှာပကံကထွန်းကားခဲ့တာအဲ့တော့သရေခိတ္တရာခိကလေးကဗုဒ္ဓရဲ့တရားတော်တွေမြန်မာပြည်ကိုရောက်ဒီကနေ့ထီအောင်ထွန်းကားတည်ရှိနေအဲ့လိုထွန်းကားတည်ရှိနေတဲ့တရားဓမ္မတွေနဲ့ပတ်သက်ပြီးတော့ငူရင်းတရားတော်တွေဟာပါဠိဘာသာနဲ့ဟောကြားထားတာဖြစ်သည့်အတွက်ကြောင့်မြန်မာနိုင်ငံသားတွေအဖို့ပါဠိဘာသာဆိုတဲ့ဘာသာစကားကြီးရဲ့အဟံအတားကြောင့်ဗုဒ္ဓတရားတော်တွေကိုပိဋကတော်ထဲကလာတဲ့တရားဓမ္မများစွာကိုသိရှိခွင့်မရကြသေးဘူးလို့ပြောအောင်နှစ်ပေါင်းတစ်ထောင်ကျော်ကာလထီအောင်မြန်မာလူမျိုးတွေရဲ့လက်ထဲမှာပိဋကတ်၃ပုံရောက်ရှိနေပါလေ။ထိုပိဋကတ်၃ပုံဆိုတဲ့တရားဓမ္မတွေဟာမြန်မာလူမျိုးတွေအများစုအနေနဲ့ဘယ်လိုယူဆနားလည်နေကြသလဲဆိုရင်ဒီပိဋကတ်ဆိုတဲ့စာပေတွေဟာလောကုတ္တရာစာတွေဖြစ်တယ်ဘုန်းကြီးစာတွေတို့နဲ့မဆိုင်ဘူးလို့ဒီလိုယူဆတဲ့ပုဂ္ဂိုလ်တွေရှိကြတယ်ပေါ့သို့တော်မြတ်စွာဘုရားရဲ့တရားဓမ္မတွေကိုသေးသေးချာချာလေ့လာကြည့်လိုက်မယ်ဆိုလို့ရှိရင်နိဗ္ဗာန်ရောက်ကြောင်းကိုဥတည်ထားတာမှန်တော်လဲအနိတ္တရဘိုင်းအရာနိဗ္ဗာန်ကိုဥတည်ထားတာမှန်တော်လဲဘဝတန်တရာမှာမြတ်မောဘုရားမှာအကျိုးရှိရာရှိကြောင်းတန်တရားမှာအကျိုးရှိရာရှိကြောင်းကောင်းမြတ်တဲ့ဤစနစ်တွေညွှန်ကြားပြသထားတာအမတန်မှမှတ်သားစရာကြီးပြည့်နှက်ပြီးတော့နေဘုရားတရားတော်တွေကိုလေ့လာကြည့်ကြတဲ့နိုင်ငံညာသားတွေဟာတချို့အချက်တွေဆိုလို့ရှိရင်တော်တော်ကိုသူတို့မှာအာအာတင့်သွားဆဝါဇုဘုရားရဲ့နှစ်ပေါင်း2500တရားထဲမှာဘုရားဘာသာဝင်ဥပဒကတယောက်ဟာဥပတိကံမဘုရားကိုယုံကြည်ကိုးကွယ်တဲ့ပုဂ္ဂိုလ်တူဟာလူကုန်ကူးတာမလုပ်ရဘူးလို့ဆိုတဲ့တတ္တဝနေဆဆိုတဲ့စကားလုံးဟာပါနေဒီကနေ့ခင်မှာလူကုန်ကူးတယ်ဆိုတာ၄ရှိနေတယ်အဲ့တော့မြတ်စွာဘုရားကလွန်ခဲ့တဲ့နှစ်ပေါင်း2500ခရဲကမလုထိုက်ဘူးဆိုတာကိုဟောကြားပြီးတော့ထားတာရှိနောက်ပြီးတော့မစ္ဆဝနေတာဥယျာဉ်စေဝါတွေရောင်းဝယ်ဖောက်ကားမှုမလုသင့်ဘူးလို့လူအကျိုးပြုတဲ့လူမှုရေးဆိုင်ရာတရားဓမ္မတွေကိုမြတ်စွာဘုရားရဲ့ဒေသနာတော်တွေထဲမှာတွေ့ရှိရစီပေါင်းရေးနဲ့ပတ်သက်တဲ့ဒေသနာတော်တွေကျမ်းမာရေးနဲ့ပတ်သက်တဲ့ဒေသနာတော်တွေလူမှုရေးနဲ့ပတ်သက်တဲ့ဒေသနာတော်တွေမြတ်စွာဘုရားရဲ့တရားတော်တွေထဲမှာပိဋကတ်၃ပုံထဲမှာ
ဒီကနေ့လေ့လာမယ်ဆိုလို့ရှိရင်တွေးရှိနေကြတယ်။ဒါရင်လာလို့ဆိုမကဘူး။နိုင်ငံရေးနဲ့ပတ်သက်ပြီးတော့လေယသဗျာဟောကြားထားတာတွေရှိတယ်။နိုင်ငံရေးစနစ်နဲ့ပတ်သက်လာရင်တော့ယသဗျာကဘယ်စနစ်လို့မဟုတ်ဘူး။တိုင်းပြည်ကိုဧကရစ် မင်းရဲ့စနစ်ဘယင်းစနစ်နဲ့အုပ်ချုပ်မယ်ဆိုရင်မင်းကျင်တရားဆက်ပါမိုနာကီကယ်စနစ်လို့ခေါ်တယ်ဧကရစ်မင်းဘယင်းစနစ်နဲ့အုပ်ချုပ်တာနောက်တစ်ခုကလူမျိုးတစ်မျိုးသုံးဖို့ပါတီတစ်ခုကနေပြီးအုပ်ချုပ်တယ် လီစနစ်နဲ့ပတ်သက်လာအိုလီဂါကီစနစ်လို့ခေါ်တယ်အဲ့ဒါနဲ့ပတ်သက်လာလို့ရှိရင်တော့အပရိဟာနီယတရားခုနှစ်ပါးဆိုပြီးတော့ဟောကြားထားတာရှိတယ်အဲ့တော့နိုင်ငံရေးနဲ့ပတ်သက်ပြီးတော့လည်းမြတ်စွာဘုရားရဲ့တရားတော်တွေဟာဘယ်ဘက်ကိုမှအစွန်းမရောက်စေဘဲနဲ့တိမတ်စွာဟောကြားထားတာလေဒီကနေ့လိုက်တာကျင့်သုံးကြမယ်ဆိုလို့ရှိရင် အဗဒမတမိုးရှိတဲ့အကျိုးအမြတ်ရလတ်တွေရရှိမှာဖြစ်နေတယ်။အဓိကကတော့မြတ်စွာဘုရားရဲ့အဓိကဥတီချက်ကတော့တဏှာထဲမှာကြုံတွေ့လာတဲ့ဆင်းရဲဒုက္ခတွေနောက်ဆုံးပိတ်မှာလုံးဝအဆုံးသတ်ရေးဆိုတာအဓိကပန်းနိုင်တဲ့ခုဖြစ်တယ်။ ဘာဖြစ်လို့တော့ဆိုလို့ရှင်လောကမှာပြဿနာများစွာဖြေရှင်းနိုင်တော်လဲပဲဒီကနေ့တတ္တဝါအားလုံးကြုံတွေ့နေကြရတယ်လူသားတွေသာမကဘူးလူသားတွေရဲ့ချမ်းသာပါတယ်ဆိုတဲ့နတ်တွေပြမာတွေအပါဝင်တတ္တဝါအားလုံးကြုံတွေ့နေကြရတဲ့ပြဿနာကဘာလဲလို့ဆိုရင်အိုခြင်းနာခြင်းသေခြင်းဆိုတဲ့ပြဿနာ တတ္တဝါမှန်တယ်ရေဘယ်ဘုံဘယ်ဘဝမှာပဲဖြစ်ဖြစ်အစင်သာဝရနေရတယ်လို့မရှိဘူးချိန်တန်လို့ရှိကံအရှိန်ကုန်သွားတာနဲ့တပြိုင်နက်ဘဝတစ်ခုကိုဆွန့်လွတ်ကြအဲ့ဒီဘဝတစ်ခုကိုဆွန့်လွတ်ကြရတယ်ဆိုတဲ့ဒီပြဿနာကြီးဟာတတ္တဝါအားလုံးမှာမရှောင်လွှဲနိုင်တဲ့ပြဿနာ အဲ့ဒီပြဿနာကိုဖြေရှင်းတဲ့နီးစနစ်ရသော်ဗျာဟောကြားထားတာအဲ့ဒီနီးစနစ်တွေဟာဒီကနေ့ပိဋကတ်သုံးပုံမှာပါရှိနေတယ်အဲ့ဒီနီးစနစ်တွေတဲ့ကအချို့ဘုန်းကြီးတို့ဒီကနေ့စုတ်ကင်ခြင်းနဲ့ဆွန့်လွတ်ခြင်းပကတိအနေထားတစ်ခုကိုကြည့်မယ်ဆို ဆုတ်ကင်ထားလို့ရှိရင်ဒုက္ခရောက်နိုင်ပြီးဆွန့်လွတ်လိုက်ရင်ချမ်းသာသွားနိုင်တယ်။ဆိုပါစို့မိခဲကိုဆုတ်ကင်ထားမယ်ဆိုလို့ရှိရင်မိလောင်ခံမှာပဲ။ဆွန့်လွတ်လိုက်ရင်တော့ချမ်းသာမှာပဲ။အဲ့ဒါလိုပဲဘုန်းကြီးတို့တွေရဲ့စိတ်ထဲမှာ ဆုတ်ကင်ထားမယ်ဆိုလို့ရှိရင်တန်တရာထဲမှာဒုက္ခတွေခံရပြီးဆွန့်လွတ်လိုက်မယ်ဆိုရင်ချမ်းသာသွားနိုင်တဲ့နိစ္စနစ်အဲ့ဒါကိုမြတ်စွာဘုရားကခေါ်ကြတာဟိုဒီကနေ့နာယူမှတ်သားကြရအောင်ဆုတ်ကင်တယ်ဆိုတာကိုဥပါဒါနဥပါဒံဆွန့်လွတ်တယ်ဆိုတာကိုပဟာနာ ပဟံလို့လည်းသုံးတယ်အဲ့တော့ဆုတ်ကင်တယ်ဆိုတာဘာကိုဆုတ်ကင်တာလဲဘုန်းကြီးတို့ရုပ်ခန္ဓာကိုယ်ကြီးမှာရှိတဲ့လက်ကဆုတ်ကင်ထားတာလို့ပဲစိတ်ကနေလည်းဆုတ်ကင်ထားတာတွေရှိတယ်စိတ်အနေနဲ့ဆုတ်ကင်ထားတာဘာတွေလဲလို့ဆိုရင်အလုံးသိကြတဲ့ဥပါဒံ၄ပါးကိုကြည့်
Yasiga miyare nidesea ayo naga chayare nidesea ata nakaune nansuare nidesea ana layane laye yare nidesea yada kanagune titu yare nidesea titu surarego dana amien deity amienine tadwari ha sokan taja saitenga sokan ta Pane sokai taro so tana daiti ne sokai taro. Eri sokai tamu ha blau mie de lele se. Longa maso nai ne tia. Uba ma beire ka jaro. Pare kaungu, muire kaunga kai piro pane ka. To paha yong to fu me dan ket. Tato wa de kaungu mi jaunga kai piro pame so le. ထိုတတ္တဝါဟာမိချောင်းပဇက်ကယုံထွက်ဖို့မတန်ခက်တယ်အဲ့ဒီလိုမွေရဲ့ပဇက်မိချောင်းရဲ့ပဇက်ကနေပြီးတော့ယုံထွက်ဖို့မစွမ်းနိုင်တယ်လို့တတ္တဝါတွေဟာလဲတတ္တဝါတွေရဲ့စိတ်ဟာလဲကာမဂုဏ်အာယုံဆိုတာတွေကိုစုပ်ကင်ထားလို့ထိုကာမဂုဏ်အာယုံတွေကယုံထွက်နိုင်စွမ်းမရှိဘူးတဲ့ ဒါဖြင့်အဲ့ဒီယုံထွက်နိုင်စွမ်းမရှိတဲ့ကာမဂုဏ်အာယုန်တွေကိုဆုပ်ကင်ထားခြင်းဖြင့်ဘာဖြစ်တယ်လဲမိခဲကိုဆုပ်ကင်ထားမယ်လျှက်စစ်ကျိုးကိုဆုပ်ကင်ထားမယ်ဆိုရင်အနေဖြစ်တယ်ဆိုတာလူတိုင်းသိတယ်ဟောဒီကာမဂုဏ်အာယုန်တွေကိုတွေ့တာတဲ့စိတ်နဲ့ဆုပ်ကင်ထားမယ်ဆိုရင်အနည်းဆုံးဒုက္ခရောက်တာဘာလဲလို့ဆိုရင်တောက ကိုယ်ဆုတ်ခံထားတဲ့အာယုန်နဲ့ပတ်သက်လာပြီးတော့လူတွေဟာစွန့်ရင်တော့ကဖြစ်နေကြကိုယ့်ကိုပြန်ပြီးတော့ဆင်ញင်စဉ်းစားကြည့်အတွေ့အတာရှိတဲ့နေရာတော့ကဆိုတာလာတာပဲတွေ့တာမှုမရှိတဲ့နေရာဆိုတော့ကဆိုတာမလာဘူးဘယ်နေရာပဲဖြစ်ဖြစ်လူကိုတွေ့တာတာပဲဖြစ်ဖြစ်ပစ္စည်းကိုတွေ့တာတာပဲဖြစ်ဖြစ် ကိုယ်တွေ့တာတဲ့အာယုန်တစ်ခုကိုစုတ်ကင်ထားပြီးဆိုရင်ထိုစုတ်ကင်ထားမှုကိုအကြောင်းပြုပြီးတော့စိုးရင်တောကဆိုတာဖြစ်အောင်အလုံးလူတွေဟာစိုးရင်တောကဆိုတာအတွေ့အကြုံရှိပြီးလူတိုင်းစိုးရင်တောကကိုအတွေ့အကြုံရှိအဲ့ဒီစိုးရင်တောကဟာစိတ်ထဲနှလုံးထဲမှာရောက်လာလို့ရှိရင်နှလုံးသားကိုပူလောင်စေတယ် အဲ့ဒီပူလောင်စီတတ်တဲ့တောကလောက်ထည့်အောင်ပြင်းထန်တယ်လို့ဆိုလို့ရှိတယ်အချို့ချို့ပုဂ္ဂိုလ်တွေကတောကကြောင့်ယူသွသွားနေထည့်အောင်ပြင်းထန်တယ်။ရသော်ပြလက်ထက်ကပတာစာရီတို့အမျိုးသမီးတွေပဲကြည့်ဒီကနေ့ခေတ်မှာလည်းပဲရှိမှာပါပဲတောကကြောင့်ယူသွသွားတဲ့ဘဝရောက်တယ် အဲ့တော့တောကဆိုတာလူရဲ့စိတ်နှလုံးထဲမှာစိတ်နှလုံးကိုပူလောင်စေတတ်တဲ့သဘာဝတရားတစ်ခုသူကဘာနဲ့ရှင်းလာတော့ဆိုရင်ဒေါသနဲ့ရှင်တွဲပြီးတော့လားတောကဆိုဒီမှာစိတ်ထဲမှာခံစားချက်တစ်မျိုးပဲပြောမယ်ဆိုလို့ရှင်ဒေါသနဲ့ရှင်တွဲလာတဲ့ခံရခက်တဲ့ ဝေဒနာတစ်မျိုးပဲလို့ဒေါမနတဝေဒနာအဲ့ဒါဘာကိုအကြောင်းပြုပြီးဖြစ်တာတော့ဆိုအာယုန်တွေကိုကာမဂုဏ်တွေကိုတဏှာအမြင်ဖြင့်ဆုတ်ကင်ထားလို့ဖြစ်တာအဲ့ဒါကိုဆုတ်လွတ်နိုင်မယ်ဆိုလို့ရှိရင်ဆုတ်လွတ်လိုက်တာနဲ့တပြိုင်နက်တောကဆိုတာမလာတော့ ဒါသေးသေးချာချာစဉ်းစားကြည့်လိုက်လို့ရှိရင်ဥပမာမယ်ကအယောင်းဝယ်လှုပ်တဲ့ပုဂ္ဂိုလ်ပဲဖြစ်ဖြစ်စိတ်အယောင်းဝယ်လှုပ်တဲ့ပုဂ္ဂိုလ်ပဲဖြစ်ဖြစ်ကိုယ်စိတ်ထဲမှာကြိုက်လို့အယောင်းဝယ်တဲ့လို့
เวลาไปတော့งากาโลตําแหน่งเฉิงก็ซะไปတော့ไอ้กาปอมมาสุกไก่ท้าไล่สุกไก่ท้าไล่ได้เฉิงก็กาตะคู่ๆขึ้นมาตูซวยเองเนี่ยเซ็งกูเวท้าได้ปกกว่าแล้วเซ็งตะคู่เนี่ยเปี่ยวซ้องตัวมาซวยเองอ่ะกูไม่เวขึ้นตรงอ่ะที่ซวยเองเสร็จไอ้กาเนี่ยเซ็งเนี่ยปัดตะไปတော့ไม่พอแกผู้กูเลยแท้ยောက်ได้อาการจ้ะတော့ตอกะสวดปอล่ะ ကိုယ်နဲ့မပိုင်ဆိုင်တဲ့ပစ္စည်းနဲ့ပတ်သက်ပြီးတော့ကဆောင်လာလူလဲတူတူပဲပေါ့လူသားအချင်းချင်းမေတ္တာချက်ခင်တက်ဝင်လို့မေတ္တာတက်ဝင်ချက်ခင်လို့နှစ်ဦးလက်တွဲပြီးဆိုတဲ့အချိန်မှာတောကဆောင်ဝင်လာကိုယ်နဲ့မသိခင်ကဘာတော့ကမှမဝင်ဘူးသိလာလို့မေတ္တာတက်ဝင်ချက်ခင်လာပြီးဆိုလို့ရှိရင်တောကရောက်လာ အဲ့ဒါဘာကြောင့်ရောက်တာတော့ဆိုတဏ္ဏနဲ့ဒီအာယုန်ဒီပစ္စည်းဒီဝတ္ထုကိုဆုပ်ခံလိုက်လို့ပဲဒါလက်တွေ့တရားသဘောအရာတွေ့တာမှုရှိတဲ့နေရာမှာတောကလာတယ်ဒါကြောင့်မို့မြတ်စွာဘုရားဒေသနာတော်တွေဒီမှာဟောတယ်တဏ္ဏယဇာယတိတောက တဏှာကြောင့်တောကဖြစ်ရတယ်ပိမတ္တောဇာတိတောကိုချစ်ခင်မှုကြောင့်တောကဆိုတာဖြစ်ရတယ်ကာမတ္တောဇာတိတောကိုလူခြင်းမှုကြောင့်တောကဆိုတာဖြစ်ရတယ်ဒါအကြောင်းနဲ့အကျိုးပဲလောကလူတွေကစဉ်းစားကြတယ်တောကကင်ဝေနေထိုင်ရေးတဲ့အေပစ္စည်းဥစ္စာတွေ ကာမဂုဏ်အာယုန်တွေပေါ်မှာလက်ကမလွတ်ဖဲနဲ့စိတ်အာယုန်တွေကမလွတ်ဖဲနဲ့ဆုတ်ကင်ထားပြီးတော့တောကကင်းအောင်နေဖို့ကြိုးစားတယ်ဆိုလို့ရှိရင်ဘယ်နည်းနဲ့မှဖြစ်နိုင်ဘယ်နည်းနဲ့မှတောကကင်းအောင်မနေနိုင်ဘူးတောကကင်းခြင်းလို့ရှိရင်ဆုတ်ကင်ထားမှုကိုဆွတ်လွတ်ရမယ်မဆွတ်လွတ်တဲ့မြတ်တောကဆို မကဲနိုင်ဘူးနောက်ဆုံးမှာအားလုံးကိုဆွတ်လိုက်ပါပြီကိုကိုကိုပေါ်မှာတွေ့တာမှုရှိနေသေးလို့ရှင်သူများအတွက်မဆွေးရင်ရပေမဲ့ကို့အတွက်တခါဆွေးရင်ရပြန်ဟောဆွေးရင်မှုဆိုတာတွေ့တာမှုရှိတဲ့နေရာမှာတောကဆိုတဲ့ဆွေးရင်မှုတွေလိုက်နေတယ်ဆိုတာတရားသဘောဆိုတာအသိဉာဏ်နဲ့စဉ်းစားကြည့်မှသိတယ် အသိဉာဏ်နဲ့စဉ်းစားကြည့်ဖို့တတိကနေပြီးတော့အာယုန်ဆိုင်ပေးဖို့လိုအပ်တယ်ဒါကြောင့်မို့အမှတ်တမဲ့မနေဘဲနဲ့တတိတံပစဉ္ညတရားနဲ့နေရမယ်လို့သက်စွာပြဟောတာတတိရှိနေပြီဆိုလို့ရှိရင်နောက်ကအသိဉာဏ်လိုက်လာမေမေလျော့လျော့နေလိုက်ပြီဆိုရင်အသိဉာဏ်လည်းပေါ်မလား အဲဒါကြောင့်မို့လို့ကာမဂုဏ်အာယုန်တွေကိုဆုတ်ကင်ထားခြင်းလို့ဆိုရင်ကာမှုပါဒနာဆုတ်ကင်ထားလို့ရှိရင်တောကဖြစ်မယ်ဒါအနည်းဆုံးအပြစ်တခြားအကုသိုလ်တွေလည်းဆုတ်ကင်ထားမှုကိုခြေခံပြီးတော့ဖြစ်လာနိုင်နောက်ဆုံးမှာအပင်ငယ်ကြသွားတာလည်းဟောဒီဆုတ်ကင်ထားမှုကစတာ ဆုတ်ကင်ထားမှုကိုကြောင်းပြုပြီးတော့အပင်ငယ်ထီအောင်ရောက်ရှိသွားပြီ။တန်တရာထဲမှာနိမွန်းသွားတဲ့ပုံကိုယ်ကြီးမြောင်များစွာရှိတယ်။ဟောနောက်တစ်ခုဆုတ်ကင်တာတော့ပစ္စည်းဝတ္ထုနဲ့ကာမဂုဏ်အာယုန်တွေမဟုတ်ဘဲနဲ့ကိုယုံကြည်တဲ့ကိုယ့်ရဲ့အမြင်ကိုဆုတ်ကင်ထားတာ။ဒီအမြင်ကိုဆုတ်ကင်တာဟာလည်းပဲအမတန်မှပြင်းထန်တယ်။ အဲ့ဒါကိုဒိဋ္ဌိပါဒနာလို့ခေါ်တယ်ဒိဋ္ဌိဆိုတာအမြင်တရားနဲ့တရားအမြင်ချင်းမတူဘူးငါအမြင်ကမှန်တယ်သူ့အမြင်ကမှန်တယ်နဲ့ကိုမြင်ထားတဲ့အမြင်တစ်ခုဟာအာဒါနက္ခာဟိပြင်းပြင်းထန်ထန်ဆုတ်ကင်ထားပြီးဒုပ္ပတိနေတဲ့ကြီးကို့အမြင်ကိုဆွန့်လွတ်ဖို့ဆိုတာမတန်ခက်တယ်ဒါကြောင့်မို့ဒိဋ္ဌိလို့ဆိုတဲ့ဖြူးနဲ့ပတ်သက်လာတဲ့အခါမှာလူတွေဟာဆုတ်ကင်နေကြတယ်
Ari sokai mungu chambiu biro. Mayene yusa diago sokai. Belum mayene yusa lelosu. Kan sura shiva leye. Kan ye judia sura le shiva leyene. Kan sura mashibu kan ye judia sura mashibu lo. Nyen bere nyen de kuu sopai talai mesu. Tipo gua. Kau nam laudo. Kau na malau di itu aja. Kau na malau bu, makau na di lalu deh. Kau na malau, makau na di lalu di itu aja. Bahwa ma nemon biro, nausoma siapa tu kan di cuma. Elu taraga ni lebe miao miao tu hasil. Maya ne yusat dia, besonlo na di itu aja. Tapi ada ma, tu kan yau tu ada berguri miao jibe. Ni ada mesra dari itu, tu kekau suasana mienya, sokai thami de, mienyi deku, mayone mienyi deku, sokai thami bisu, eri pogo ha, mimi ye loya cak, tanda ya rema, si cajuan nemo biro, kawati awn si cajuan kahare lo sura. Ya so biar dekeng korom jaga khodare. Abjiti alau nema. Mesa deiti sura, mayuene, amien sura, abjit, sozome. Abjilu ronso, mayuene, yudaku, chikan biro. Amienga mani maro, mana belu domle. Mabiin sabiro, mabu mesi. Amienga ma, mana. Dajamu, mayuemu, cikhan lai bisui, manna sura nautam lanai nauhu. Erilu mayuene amyen sire buku ye, destination lo kore, gedi. Tu tuaya me lanyau han, natuwe be sire, ngeyene dereisaan lo. Taam ya sabya, tau dana kuma, dilu hota. Pabila rongsoro mayemu go jambio biro tuwa agudori belokan. Agudori lalu, agudori pientan lalu sih. Tu agudori ya pusau mujo ngaya jame. Ngaya jame lao ma pientane agudu, pientane agudu melobu sulu sih. Mayene yusadiya jau. Dari samwa yau sih. Madaman nina. Raja mulu di maya ne amyan deku sokai thara halewe. Dukha hu yau si dade, dale sonno ya maapshet. Eri naku ha, udama ye chire lu. Sokai tha chen. Eri sokai tha dhamya kalapalo. Tanda yara ga lumyao mu. Chungdu yara dhukha riye sondam mu sura. Penine mamashi. Dajamolo di sokai tha mu sunlo ya. Sunlo de sura kama. Sunlo chen sura. Pahana sura paligu panapyan pyora. Pahana sura, sunlo lai de, pesha lai de. Sunlo pong, sunlo niya, benam yoshi le lu so, ngam yoshi de. Namadika, dadinga pahana. Namalu le dadinga pahana lube. Pura sabi chanjari mahadilu yeja. Dedenga pahana, pahana itu nangai tapi lo pahang lo wajir, sunlu cime. Dedenga pahana sunlu musola, desa si piuk bebi lo sunlu. Saya cawat kujang, saya cawat kubin, saya cawat kub pesha bi lo sunlu ta. Tuh ramya malu muri nale ni jana. Dedengau, takkan nalo, dilo nale ni jana.
ตะเถิงงาเนี่ยตะคณะเนี่ยก็ไม่ตื้อว่ะตะเถิงงาสรว่าสัญญาอจองเลตะคู่จอกชาอจองตะคู่เผ่ชาปิดแล้วบอกมั้ยสิตะคู่สิตะคู่สิอดีตีเผ่ชาปิดเชิงโสนลุเชิงโดเรงงาบาหานะโคนนอกตะคู่อ่ะวิคัมปนะบาหานะ တွန်းတွန်းလှန်ဖယ်ရှားပြီးတော့ဆွန့်လွတ်မှုဒီဆွန့်လွတ်မှုကတော့တွန်းလှန်ဖယ်ရှားထားတယ်တွန်းထုတ်ထားတယ်ခုနလိုတစားစီတစားစီဆွန့်လွတ်တာမဟုတ်ဘူးတပြုံလုံးတွန်းလှန်ဖယ်ရှားပြီးတော့ဆွန့်လွတ်တာဝိကမ္မနာပဟနာနောက်တတိယတခုကသမုတ်စေတပဟနာ သမုတ်စေတပါဟနာဆိုတာဖြတ်တောက်ပယ်စွန့်တာဖြတ်တောက်ပြီးတော့အပြိဓာတ်စွန့်လွတ်တာဖြတ်တောက်ပြလိုက်တယ်ဆိုတော့နောက်ထပ်ဆက်သွယ်တာမရှိတော့ဖြတ်တောက်စွန့်လွတ်ခြင်းနောက်တစ်ခုကပฏิပတ္တိပါဟနာ ปฏิปัตติปาหานะလို့ဆိုတာထပ်မှန်ငြိမ့်သက်ဆွန့်လွတ်ခြင်းလက်ကျန်လေးတွေမရှိအောင်ထပ်မှန်ငြိမ့်သက်ပြီးတော့ဆွန့်လွတ်တာတဲ့ဟောနံပါတ်5ကြတော့နေတရဏပါဟနာထက်ခွာဆွန့်လွတ်ခြင်းလို့ဆွန့်လွတ်ခြင်း၅မျိုးလို့ဒီလိုမှတ်သား တတိယပါဟနာတဲ့ဝိကမ္ပနပါဟနာသမုတ်စေတပါဟနာပฏิပတ္တတိပါဟနာနေတရဏပါဟနာစပိတ္တံကနေပါဒီလိုဆွန့်လွတ်မှု၅မျိုးဖယ်ရှားမှု၅မျိုးခွဲခြားပြီးတော့ဟောထားတာရှိအဲ့ဒီမှာတတိယပါဟနာဆိုတာ တစားချင်းတစားချင်းသက်ဆိုင်ရာအကြောင်းလေးတွေတစ်ခုစီတစ်ခုစီကနေဆွန့်လွတ်သွားတာဒါဝိပဿနာကျင့်စဉ်နဲ့ဆိုင်တယ်အသိဉာဏ်ဆိုတာတစ်ခုစီတစ်ခုစီထူထောင်ပြီးတော့မှားရင်းနေတဲ့အယူဆတွေမမှန်ကန်တဲ့အချက်အလက်တွေစိတ်ရဲ့အညစ်အကြေးတွေကိုတစ်ဖြည်းဖြည်းတစ်ခုချင်းတစ်ခုချင်းဖယ်ရှားသွားတာတည်ငါဘာနာ အဲ့ဒီမှာဝိပဿနာဉာဏ်တွေကလည်းပဲ10မျိုးရှိတာအားလုံးသိတယ်ဝိပဿနာဉာဏ်တွေကနေပြီးတော့တစစီတစစီဖြုတ်ပယ်သွားတာတစင်းချင်းတစင်းချင်းပယ်သွားတာစွန့်ပယ်သွားတာစွန့်လွတ်သွားတာဒါကိုတရေငါဘာဟာနာလို့ခေါ်တယ်ကဲဘယ်လိုစွန့်ပယ်သွားလဲဝိပဿနာဉာဏ်ဖြစ်စဉ်လေးနဲ့ကြည့်ရအောင် ဝိပဿနာဉာဏ်တွေကဘယ်ကစလဲလို့ဆိုရင်နာမရူပပြိစ္ဆေတတ္တဝါဆိုတဲ့အမြင်တစ်ခုကိုဖယ်ရှားပြစ်လိုက်ပြီးနာနဲ့ယုတ်နှစ်မျိုးတည်းရှိတယ်လို့ကိုယ်ကိုယ်ကိုဆင်ញင်သုံးသပ်ကြည့်လိုက်လို့ရှိရင်နာနဲ့ယုတ်နှစ်ခုပဲရှိတယ်ယုတ်လို့ပြောတဲ့ဟောဒီခန္ဓာကိုယ်ဘော်ဒီကြီးရယ်နာလို့ပြောတဲ့မိုင်းဒါပဲရှိတာပဲကိုယ်ကို အလုံးဘသူပဲဖြစ်ဖြစ်ဘော်ဒီနဲ့မိုင်းဒီနှစ်ခုပဲရှိတာအဲ့ဒီနာနဲ့ရုပ်ကိုကွဲကွဲပြားပြားသိပြီကွဲကွဲခြားခြားသိလို့တတ္တဝါဆိုတဲ့အမြင်တစ်ခုကိုဆွန့်လွတ်နိုင်တယ်အဲ့ဒီနာနဲ့ရုပ်ကိုပိုင်းပိုင်းခြားခြားသိတဲ့အသိဉာဏ်ကိုနာမရူပပြိစ္ဆေတဉာဏ်လို့ခေါ်တယ် analytical knowledge of mind in matter ရုပ်နဲ့နာကိုပိုင်းပိုင်းခြားခြားခွဲခြားပြီးတော့သိတယ်အသိဉာဏ်အဲ့ဒီအသိဉာဏ်ရလာပြီဆိုလို့ရှိရင်ဘာကိုဆွန့်လွတ်တယ်လို့ဆိုရင်နာမရူပဝဝဋ္ဌာနေနသက္ကာယဒိဋ္ဌိယပဟာနာနဲ့
นั่นน่ะยกนักคู่ขวัญชาติวิสุโลเซ่เอริอติญญาณเนี่ยพระองค์ส่งไปไล่ตะเลยเลยสิขันธ์5บ่มาอัตตะโลมาเวนสว่าชุญญ์ตรงนั้นนี่แหละอายุสะตะคู่ส่งลงไล่ไงแต่กายะทิฏฐิสรันแต่กายะสรันขันธ์5บ่ผู้เปล่ากายะสรันเนี่ยขันธ์5สรันอธิบดีตุรุเว กายะสรันดีเนี่ยมาอสุอเวขันธ์5สรันและอสุเวดาวุขันธ์5โอ้อังกฤษเลยเปลี่ยนเนาะอกรีกเลยเปลี่ยนนะกายะและอกรีกเป้กรุ๊ปโดอกรีกโดอสุเวตากายะสรันตะเกทินชาสิณีดาก็ขันธ์5ทินชาสิณีเนี่ยขันธ์5ปัวมาอเทียนอเมียนผิดณีดาก็ม้าณีเนี่ยอเมียนตะคู่อ่ะ อัตตะลุขันธ์5ยี่กูขันธ์5บาเรกะตะคู่อัตตะลุอยู่ซะไล่ลุสิเห็นไล่ลุสิถ้าหมายเนี่ยอเมียนผิดตัวขันธ์5บากะตักกายะโทตักกายะปอมาหมายเห็นสว่าชุญญ์หมู่กะดิฏฐิไอ้ยุคนั้นน่ะบากูค่อยๆช้าๆตีตัวไปยุคหายุคเวนาหานัมเบลุ นั่นแหละยุคดีกูตุตบาวะอะไรที่สิน้าเลยตัวบีสุโลชิแต่กายะดิฐิสุดเลยขันธ์5บาเนี่ยปฏิเสธไม่เว้นเนี่ยอยู่ซะตะคู่สลดไล่ไหนเนี่ยปองดาวุเปล่าดะเด็งก็ปะหาละสุดทีญาณเนี่ยดาตะคู่เป็นสอนจานะไม่สอนเลยนามรูปะปริเสธะญาณรู้สุดเลยวิปัตตนาญาณผิด ถ้าเกิดดิฉันสุดเลยมาเรียนเนี่ยอยู่ซะเจ้าสุขกายธรรมุสอนลงไล่ไปเลยที่เราเปล่าสุขกายมุสอนลงไล่เด้อโยกุเวพิพิวิรณะกุเวพิพิเตญญะกุเวพิพิอติงคาระกุเวพิพิวิญญาณะกุเวพิพิมิมิตานามาชีเดยุคนันเดียร์เนี่ยปฏิบัติไปแล้วใครเมื่อเดียร์ยังงาลุกเยอะเสียยังไม่ชีวุสุด ทีนี้เนี่ยนักวัดเทมาลาเนี่ยแต่ก็ยังได้ที่สุดเลยขณะงาบ้าบอกมาอยู่มาเนี่ยได้ที่สุดเลยสกัยธรรมุจีเมษาได้ที่สุดเลยสกัยธรรมุจีก็ส่งลงไล่ทางไปได้ส่งลงได้ข้ามาทีนี้เนี่ยที่เดียวเป็นส่งลงจันทร์นี้ส่งลงไหนเลยเอร่าก็จะเด้งอ่ะบ้านา สายยาสายยาเจ้าหนี้เนี่ยทศสีทศสีเพียวไปพอนอนคู่จีไรเอานายกนับบ้ากูเก็บยาตีเด็ดยันเนี่ยแต่ก็เด็ดที่กูส่งลงไล่เด็ดนอนโต๊ะเดินลายเด็ดยังอ่ะนายกนับยูเด่นตีอยู่ยามกาวูทูนายกเย่นายกนับยูเย่มันกันเนี่ยเจ้าหนี้อะไรกูบ้าตีสีน่าเลยล่ะ สมัยนี้ยุคสุราการใช้อุดรอาระเจ้าหนี้ว่าจะพิจารณาเจ้าหนี้อาบัติละนั้นสุรานิยามาพัฒนาสุโลจินตาลายรณะปิเสียพัฒน์ตาลายรณะสิลุพัฒนาพิยาเรพัฒนาพิเสียวิรณะพัฒนาสิลุวิรณะพิยาเรวิรณะพิเสียจันนาวิรณะสิเนลุจันนาสิยาเรสอสายสายอาเจ้าหนี้บัติละยศีเนสิอายุส่งไล่เดียกามาเมียนที่ใช้สุราบ่อเรลข้อ เจ้าเนี่ยเด็กว่าตีนะเมียนที่ใช้เจ้าเมียนที่ใช้เด่นตีอะมาหูยศีเนี่ยเส้นอายุส่งเงินดีเจ้าเดียร์ลูกใช้ยาใช้ยาเจ้าเดียร์บ่แท้ตื่นบีดตีลาเรอดีญางูปิเสียปริกหะญางลูกคนปิเสียก็เจ้าเดียร์ปริกหะก็มาอยู่ในเนี่ยอดีญางเนี่ยเอริปิเสียปริกหะญางพี่ มารีกูส่งลงไล่ตะเลลุสวยอาเหตุกะเดทิเนวิตมะเหตุเดทิอาเหตุกะเดทิสุราตัตวะริผิดลาระหาตุวะตุผิดลาระคอสเลสอาจารย์แม่ผิดลาเอซิเดนเดอาจารย์แม่ผิดลาระอาจารย์เนี่ยอาจารย์อย่างผิดดาบ่ฮู้อาจารย์โง่ญิ้นเป่เดอเมียนโง่อาเหตุกะเดทิลูกขอเอริมายเวเนอาเหตุกะเดทิ
nó cả mà cháu mẹ biết đấy rồi thì không làm gì cháu gì đấy, cái đó cháu mẹ biết đấy rồi đấy, mai về này em nhìn được khu xong rồi lại này này, phải biết rồi đâu, nay vậy cháu tôi tùy đấy, tùy rồi cháu mới gì vụ rồi đấy, em nhìn được khu à biểu thật đó chứ, thì nhà nhà lại thà này đây này, cái nào xong rồi bị đáp chết rồi, nào được khu à bà lấy xin, vui tâm mà hết đủ đầy đủ. Mà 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 gần nè cháu đi ra đi cô cháu sẽ yêu bi đó biểu này, số bao số, sanya cháu đi ra đi xin đi làm xếp bàn đi ra đây, lết tuổi miết tuổi cha đấy, lết tuổi cha đấy cháu đi ra đi cô nhảy về bi đó, lết tuổi mà cha đấy cháu đi ra cô toa bi đó xoay ra, số bao số, cán số đấy cháu đi ra thì sẽ xin đi vào đi ra đây. The gối sáng là phân xen lu chết để lu sửa ra, lết vui mà chả để cháu nó khử vậy bọn. Ở đây lết vui mà chả để cháu nó khử, lết khăn dùng chỉ này để âm nhạc hòa với tâm hệ du thể thì lu khỏi. Mà mang cái này cháu đi ra bộ mà âm mang lu thiên này để âm nhạc được khử vậy. Đã cái này khi mà bỏ ra mà vũ hồ sĩ đông người là gì đấy, ít ra nên mà đã hòa ra đấy. The gushing yang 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 ở đó có bố bị cái đó hết đủ đầy thì lúc sao bây giờ mà sốt? Ở đó là nơi mà nó đầy thì nè bố bị cái đó hết đủ đầy thì đã hạ thì nè mà vui tâm hết đủ đầy thì mà mang cái nè cháu đi ở đây cô à mà biết miền này để yêu sa đặc khu, họ đi mà mang cái ngang cháu đi ở đây, số bao giờ bây giờ sao mà bận đấy? Mang cái nè cháu đi ở đây, biết sao bây giờ thâu bỏ họ trả thà đấy. Bất thân này sẽ lý vị gì mà lên mang cái này cháu đi ở đây cũng như sao bây giờ thâu bỏ cha thà đấy, ở đây mang cái này cháu đi ở đây cũng nhảy bể bì rồi, mà mang cái này cháu đi ở đây cũng cháu phải yêu xa đấy rồi đấy, biết sao đấy thì đấy cũng, họ đi biết sao bây giờ nhà ngã phê sáp như này này, đi nhà này xong rồi lại thả, đã cho một thế thế ngã bà hà nã, đi nhà lấy à đã về xong rồi này này, đó. Nó được cái quý bát đàn nhà được cái sinh miệng đó đấy không? Pháp chết đấy. Bây giờ bây giờ nhà nhà là đấy khá chả đâu. Nó được cái sơn lâm mua cái ba lê lô xoay. Bây giờ bây giờ nhà nhà là lô xoay. Mang cái này cháu đi ở đây cũng tị đó đi đối cháu. Cháu ngồi đối thà đấy bất cứ điều hòa. Phi ông mà là mà phi đồ vũ là sửa đấy, tuy đồ dùng hòa mù để mà là rõ. Phi khai đó là mà phi khai vũ là sửa là lấy tuy đồ dùng hòa mù mà sửa. Và biết lúc đó, cháu sửa tuy đi. Cháu sĩ yên phi ông mà cháu mà sĩ yên mà phi phụ. Ở đó mang cái này cháu đi ở đây của cháu biểu bí đó. Tuy nhiên thả đấy khá chá lắm. Kinh khá vĩ trả ra nạ. Tăng đi ở đây của cháu loa bí đó. Chẳng lẽ tăng đại gia đình của cho loan này để ở đi này mà mang cái ngàn cháu đi ở đây như này tăng đại gia đình học cho loan đó cho loan đó đẹp chứ tôi nói tôi nói tuyệt trong mũ rồi đấy ai đã khu học giáo khen đó nó cả lưu đi mà sinh ra ra đấy đi đủ qua giáo là ra ha các nhà ông sinh ra là thao ra phải áo chồng sẽ là lá lụt đuôi con đuôi này chẳng cô cô đây thì anh em họ chỉ cho cô ăn thôi chỉ lụt cô ta nằm mà thực hiện sẽ như thế thực hiện cháu đi ăn thì cô đi lại để khá giả đó cha này cháu đi ăn thì bố má tu lo hô lô la đi lô la rồi đấy đuôi đi phải sắp chân này này đã lấy để ngã bà nào say à tin nhận lên này say à mà đi cũng phải xa tòa ra. Bây giờ bây giờ nhà bây giờ khá chá.
ยุติยานนันเตยาริโกป้องปิ๊ดชุญญ์ตงตะสัญญะตะตัมมะตนะญาณกะลาปะตัมมะตนะญาณโนติโลตงกะลาปะสรป้องปิ๊ดชุญญ์ตะคูจิ้มะชุญไหนเดะคามาป้องไล่อติสัยติโกป้องปิ๊ดจี้เดยุติยาริโกป้องปิ๊ดจี้เดตะบาวะจิ้นตูราริโกป้องปิ๊ดชุญญ์ตงตะไล่เดเอรโลยุญนันเตยาริโก อมันใดตุ้ยะตบาวะใดมะเมยะเดตบอมะเมยะหมู่จอกทุกข์ตบอมะเมยะราทุกข์ยอกนี่ดาโกกูตบอใดบ่มาบ่ผิดไหนน่ะอนัตตะตบอดาริโกต้องตัดสัญญ์มิล่ะเดอะคำโยนันตบาวะริโกติเมนล่ะเดฮอริอติญญะตัมมะตนะญาณผิดงางาองค์สาสุเดมาเยนเดอยู่ซะแจจีตะคูส่นลุไล่ไหน งาลุเปียวเมซุเบหาวเปียวมาถ้าบรรพเปียงล้วยนี่แหละอย่าจี้ตะคู่งาลุเปียวมาล่ะสุบาสุกั่วกูอตันเล้ตะคู่ลุ้จี้ป่ออตันโซรายกเผ่กาจี้ขาเว้เบยั่วจี้จี้ A B C D เบยั่วจี้จี้เอโกงาหาลุเปียวไล่เมซุเดฉัยมา B ผิดตัวดิ A ไม่ใช่หรอ ဘီကိုငါဟာလို့ပြောလိုက်မယ်ဆိုတော့စီဖြစ်သွားတယ်။ဟောတတံပိတတံဖြစ်ပြီးတော့ပျောက်နေတဲ့အရာတခုဘယ်ဟာကိုငါဟာလို့ပြောမှာလဲ။ပထမခြေလန်းလန်းနေတဲ့အချိန်မှာဖြစ်တဲ့ယုံနာဒုတိယခြေလန်းမှာမရှိတော့။အဲ့တော့ပထမခြေလန်းတော့ငါဟာကိုငါလို့ပြောလိုက်မယ်ဆိုလို့ရှင်ဒုတိယခြေလန်းရောက်တာနဲ့ငါဆိုတာလည်းမရှိတော့ငါဟာဆိုတာလည်းမရှိတော့။ အဲ့ဒါကြောင့်မလို့သမန္တနာညာနဲ့ယုတ်တရားနံတရားတွေကိုဆင်ញံသုံးသပ်မိသွားပြီဆိုလို့ရှင်ငါဆိုတဲ့မှာရွဲ့နဲ့အမြင်တစ်ခုငါဟာဆိုတဲ့ဆွလန်မှုဆိုတာတွေကိုဆွလွန်နိုင်နိုင်တယ်တဲ့ဒီအမြင်မြင်မှဒီအသိဉာဏ်ရမှဒါကိုဆွလွန်နိုင်ဒါကြောင့်မလို့တည်ငါမဟာနာအစဉ်အဆက်တစ်ခုပြီးတစ်ခုဆွလွန်သွားတဲ့သဘောပြော နောက်တစ်ခါဝိပဿနာဉာဏ်စဉ်တစ်ခုကျင့်ကြံကြိုးကိုအားထုတ်တဲ့အခါမှာတမာရီစွမ်းအားလေးတွေရလာတဲ့အခါစိတ်ကလေးတည်ငြိမ်လာပြီဆိုလို့ရှိရင်ခန္ဓာကိုယ်ကအလင်းအောင်လေးတွေထွက်လာတာတို့တတိစွမ်းအားဉာဏ်စွမ်းအားတွေထက်မြက်လာတာတို့သရာစွမ်းအားတွေထက်မြက်လာတာတို့ဘယ်တော့မှမကြုံဘူးတဲ့အတွေ့အကြုံလေးတွေရလာတဲ့အခါကျဒါအထူးခြားတဲ့တရားတို့တရားမြတ်လို့စိတ်ထဲမှာထင်းလာတတ်တယ် အဲ့လိုထင်းလာပြီးတော့ရက်တန့်သွားတတ်တယ်။ဟောဒါတွေကအမတ္တမသမာဓိစွမ်းအားကြောင့်ဝိပဿနာဉာဏ်နဲ့ရှုမြင်သုံးသပ်လို့ဒီအလင်းအောင်ဆိုတာရတာအသိဉာဏ်တွေထက်လာတာသရာစွမ်းအားတွေတက်လာတာတတိတွေသိကောင်းလာတာတကယ်တော့အခုလိုပေါ်လာတာဟာဝိပဿနာဉာဏ်ရဲ့အကျိုးဆက်မျှတာဖြစ်တယ်။ ငါဒီပေါ်မှာယက်တီးပြီးတော့နေရာမှာမဟုတ်ဘူးငါဆက်သွားရမယ်လမ်းကတခြားရှုမှတ်နေကြတရားတိုင်းဆက်လက်ပြီးတော့ရှုမှတ်ရမှာလို့ဝိပဿနာလမ်းကြောင်းဟုတ်တာမဟုတ်တာကိုခွဲခြားပြီးတော့သိအဲ့တော့အလင်းအောင်လေးပေါ်လာတာကိုဒီအလင်းအောင်လေးကိုဆက်ပြီးတော့ရှုနေမယ်ကြည့်နေမယ်တွေ့တားနေမယ်ဆိုရင်ဒါလမ်းမဟုတ်တော့ ယုံနဲ့ဓမ္မသင်္ခါရတရားတွေကိုပဲဆက်ပြီးတော့ရှုတာကသာလင်လမ်းအဲ့တော့လမ်းမဟုတ်တာနဲ့လမ်းဟုတ်တာဒီနှစ်ခုကိုခွဲခြားသိတဲ့ဉာဏ်ကိုမက္ကမက္ကညာနာလို့ခေါ်တယ်မက္ကမက္ကညာနာဒါသနာသိပြီးတော့မြင်တဲ့ဉာဏ်ဝိပဿနာလမ်းကြောင်းဟုတ်တယ်မဟုတ်ဘူးဒီနှစ်ခုကိုကွဲကွဲပြားပြားသိသွားတဲ့အသိဉာဏ်မျိုးကိုမက္ကမက္ကညာနာဒါသနာဟုတ်တယ်လေလောကမှာခီးသွားရင်တောင်မှပဲ မာရွဲ့နဲ့လမ်းကိုလျှောက်သွားလို့ရှိရင်ကိုလိုချင်တဲ့ခီးပဲရောက်မလဲမှန်ကန်တဲ့လမ်းပေါ်မှာလျှောက်မှာရောက်အေးမှန်ကန်တဲ့လမ်းကိုရွေးပြီးတော့ဒါကအဲ့ဒီသွားတဲ့လမ်းမဟုတ်ဘူးတခြားဟာကမှဒီသွားတဲ့လမ်းလို့ကွဲကွဲပြားပြားတိသွားပြီဆိုလို့ရှိရင်
Pago solo nine the lelo solution. Lam mohotago, lanlo tended a ten year coo, solo like nine a ball. My yen net, I mean the coo. Say tema, matin ne moot a coo. We better not lanjong mohotajigo, lanjong lo tended it, my yen net, matin moody the coo, solo like nine a. Oh, saya saya, young lea, did I met solo doara, to look your. But now the Kujaro Yonanama then Karadiari, Pipia Moo, Shulai there come. Pitari Miene Saya Saya, Johnny, Pilarari, Mianite. Eri, a pitigo, Mianiche, Abjet. Oh, say that, Dati. They and be your Bamam ship who so it. Oh, say that. You say move a madaku, Peshalai name. Also, Pitari, Mieni. A John C. Lut, Pipsin Nira, they go Mieni Dreja. Beroma, Mapsipu, Pipin, the Piatuare, the Kawe, Loma Piatuare, so that you saku. My unit, you saku, Pitabo. Dajamolo, a psiku, Mina, Mienet Yanga. Oh, see that, Dati, Losore. Tower up, Piat Dore, so that my unit use had a coup, Pesha Pianine. Annihilation needs a no con. Piat Dore, so that you had a coup, Pimian Yangani, Pesha Pianine, Son Luline. Now the coup, Udaya Bayam. Piat Tago, Mian Lighter, Ned of Yane. Mere, so that. Tower, Mere, a Mielu, you sat it, Tatada, a Yusa, Mataku, Pesha Line. Dajamulu, we better than your net, Pita, Pietago, Mine Sura. Gothanama, Parigo, Pesha Nida, also, Pietago, Mien Jimshin, Osira, Dati Sura, Yusa, Peshara, Pietago, Mien Jimshin, Tatada, Dati Sura, Yusa, Peshara. Tower up Yadora Lemovu, Tower up Shetta, Dimianida Lemovu. Annihilation Lemovu, Itane Lemovu, Dilosolola. Ero Abjibia Gumia Abshe, Osida Dating, and Tadra Dating, Pesha Piet Head, Dating up Han. Or not a Kajaro. Then Karadiari, Pipia Mugu. Shumyan lade kama. Didengara diare ha, pshibi pietwara asura. Now soma. Pshemuri jibe, jibio. Dengara diare ha, chausia jibe. Pia aniye jibe. Pe yama mamye vala, pola vira, chachin pietwara vala asura. Chausia jibe lu, mien la. Edelu, chausia jibe lu, mien la lo shi. Naku ga chao ya man ma di de, aku chao ya man di ba. Chao siya ma ho tha go, naku rong ga chao siya ho ke tan de, chao siya ma ho phu lu ten de de, ma yuan de ten yi de ku phai cha bi lai ne. Chao siya go chao siya lu mien la da ha da lam ma me po. Naku rong ga chao siya ma ho phu lu ten de de, aku chao siya lu mien la da ha da ma ga ne mien de ku we. My need it, I mean, you the coo, son of life, nine years maps a day. Well, now the coo are part of the solution. Siona no man than Karadi, a big miela. I did no what yan. Eddie, a big coo miela lotion, papillet. A pimmy ming in no garo. Jin not say, neither say, I look to look to it. Siona no man than Karadi, a big coo miela like that, net the giant. Taya Bue Sura Sham Dero. Taya Mulu Sure, Chin Yoke Atta Dra Tinya Lo Sure, Mayuene, say, attend the coup, Pesha Bianine, Solo like Nine. Not a good Yuna, the Madden Karadi Boma, Shuin, Babjela, a bit de Mienla de Kama, Yingui Lade, Yingui de Sura Babiora, Taya Bue Madrido. Niwe de
เออหญิงวยละเนี่ยนบีดาญาณเนี่ยนกรุงก็โลกะจีอ่ะเปียวเสียจีหลุเทนนี่ล่ะฮู้ไอ้นี่เปียวเสียจีหลุเทนแก่ได้อะเทนโหญิงวยหมู่ก็เผยชาเปิ้นไล่เด้ถ้าหุดาแม่นี่เปียวเสียเนี่ยญิงวยหมู่ก็สั่นจิ้นไปเป้เปียวเสียจีหลุเทนนี่แหละโลกะจีมาเปียวเสียบ่ฮู้สรอ่ะติล่ะเปียวเสียหลุเทนนี่แหละอะเทนตะคู่เผยชาเปิ้นไล่ขึ้นมั้ย นอกจากมุสีตุกัญญาตาญาณยิงเวเสียก้องเนี่ยติงคาราเตยอะไรก็ลุฉินลาเดลุฉินลาเดสรแล้วอติญาณตะคู่อ่ะนกรุงก็ตันเตยาวกะมันลุฉินเปาะเดดีบัวมาเวเนียอ่ะจินัดนี่เลยไอ้จินัดไปแล้วลุฉินใส่ ลึกฉิมมุเยสัจจะแม้ဖြစ်တဲ့အတွေးတွေကိုဖယ်ရှားပြနိုင်တယ်အဲ့ဒါတွေကိုစွန့်လွတ်လိုက်တယ်လို့ပြောတာမောစီတုကမြတ်တာညာဖြစ်ပြီးတဲ့အခါမှာပရိသင်္ခာညာတို့သင်္ခါရုပ္ပကညာတို့ဖြစ်လာပြန်ပြီးတော့ဆင်ញံသုံးသပ်လိုက်တဲ့အခါသင်္ခါရတရားတွေပေါ်မှာတည်တည်ငြိမ်ငြိမ်နဲ့ ชุ่นไหนเนี่ยอเนธาရှိတယ်သင်္ခါရုပ္ပကညံဖြစ်သင်္ခါရတွေတရားတွေပေါ်မှာတည်တည်ငြိမ်ငြိမ်မထားနိုင်တဲ့ရောက်ရက်ခတ်နေတဲ့ချက်ချင်းမုံညင်းဆိုတာတွေနဲ့ရောထွေးနေတဲ့အเนธาတွေကိုဆွန့်လွတ်လိုက်နိုင်တယ်တဲ့သင်္ခါရုပ္ပကညံပြီးလို့ရှိရင်မဉ္ဇဉ်ဖို့ညာစိုက်ဖို့ရအတွက်ဈာတဲ့မှာပေါင်ကူတရားလေးတစ်ဖွဲ့ဖြစ်တယ် อติญญาณนี่อนุโลมัญญาณลงขอไอ้อนุโลมัญญาณဖြစ်လာပြီဆိုလို့ရှင်သင်္ခါရုပ္ပကညာရဲ့အထက်မှာอนุโลมัญญาณလို့လိုက်လျောညီတွေဖြစ်တဲ့ပေါင်ကူညာငလေးဖြစ်လာပြီဆိုလို့ရှင်အကြောင်းတရားတွေ ဖြစ်ပေါ်လာတဲ့အကြောင်းတရားတွေထိုအကြောင်းတရားတွေရဲ့ချုပ်ငြိမ်းရာဖြစ်တဲ့နိဗ္ဗာန်မှန်ကန်တဲ့အကြောင်းတရားတွေဒုက္ခခတ်သိမ်းချုပ်ငြိမ်းသွားတဲ့နိဗ္ဗာန်နဲ့ပတ်သက်ပြီးတော့စိတ်ထဲမှာဆန့်ကျင်ဘက်ဖြစ်နေတာတွေကင်းလွတ်သွားတယ်မှန်တယ်လေလောကလူတွေဟာနိဗ္ဗာန်ဆိုတာဘာမှမဖြစ်ရတော့ဘူးဘဝတစ်ခုချုပ်ငြိမ်းသွားတယ်ဆိုလို့ရှိရင်ကြောက်တယ် ဖြစ်ချင်တာဟိုလူကဘဝတဏ္ဏရှိနေတဲ့ပုဂ္ဂိုလ်တယောက်ကဘာမှမဖြစ်ရတော့ဘူးဆိုလို့ရှိရင်မနေနိုင်ဘူးသူကဖြစ်ချင်ဘုန်းကြီးတို့ငယ်ငယ်တုန်းကကြားဘူးတဲ့ဒကမာကြီးတယောက်တော့သူကနိဗ္ဗာန်ဆိုတာသင်္ခါရတရားတွေအလုံးချုပ်သွားပြီးတော့အိုကျဉ်တာချင်းသိချင်းဆင်းရဲလည်းမရှိဘူးချမ်းသာဒုက္ခအတိရှိတယ်ဆိုတော့သူကဘာမေးတော့ဆိုနိဗ္ဗာန်မှာဆိတ်လေးတောက်လို့ရတာ ဆွဲလန်းနဲ့အမြင်နဲ့ကြည့်တာသူကဆေးလေးကြိုက်တာဆေးလေးတောက်ရလားဆိုတော့ဘယ်နိဗ္ဗာန်ဆေးလေးတောက်ရမလဲ no smoking area ကြီးပဲဆေးလေးမတောက်ရတဲ့နေရာကြီးဆိုဆေးလေးမတောက်ရရင်မနေချင်ဘူးတဲ့ဒီလိုပဲလောကလူတွေဟာတန်တရာတဲကဘဝတဏအတွင်းနဲ့တွေးလိုက်မယ်ဆိုရင်နိဗ္ဗာန်လိုချင်စရာမှမရှိတော့အဲ့ဒါဟာဆန့်ကျင်နေတဲ့သဘောတစ်ခုပဲပေါ့ အဲ့ဒီပฏิလောမဆိုတဲ့ဆန့်ကျင်ဘက်သဘောတရားတွေဟာခုအနုလောမဉာဏ်ဖြစ်လာလိုက်တာနဲ့တပြိုင်နက်နိဗ္ဗာန်ပေါ်မှာဆန့်ကျင်တဲ့သဘောတရားတွေဟာပျောက်ကွယ်ပြီးတော့သွားတယ်ဒါတွေကိုဆွန့်လွတ်ပြီးတာဖြစ်သွားတယ်လို့ဒီလိုဆိုတာဟောနောက်တစ်ခါနောက်ဆုံးအနုလောမဉာဏ်ထိအောင်ကသင်္ခါရတရားတွေနဲ့ပတ်သက်တဲ့သင်္ခါရတရားတွေကိုအာယုံပြုတ်ပြီးတော့ဖြစ်တဲ့ဉာဏ်တွေဟော အဲ့ဒီနောက်မှာဖြစ်ပေါ်လာတဲ့ဉာဏ်ကြတော့ခွတ္တရဘူးလို့ခေါ်တယ်ခွတ္တရဘူးဆိုတာအာယုန်တစ်ခုကိုပြောင်းလိုက်ပြီးသင်္ခါရတရားတွေကိုဝိပဿနာဉာဏ်နဲ့ရှုပ်ပြီးတော့ရုပ်နာမ်ဓမ္မသင်္ခါရတရားတွေပေါ်မှာရှုလာတဲ့ဝိပဿနာဉာဏ်ဟာခွတ္တရဘူးဉာဏ်ဖြစ်လာတဲ့အချိန်မှာအဲ့ဒီသင်္ခါရအာယုန်တွေကို ဆုံးလိုက်တယ်နိဗ္ဗာန်ဆိုတဲ့အာယုန်ကိုရယူလိုက်တယ်
Tinh khá ra sổ đấy, ai yô nì hà, ai đi chạy mà xôn hồ lại thế, sốc cây mà thả rộ. Cứt rưu nhằm bỏ lại thả nè đẹp dạy nè, yô đàn mà tinh khá ra ai yô, lâu âm sĩ lộ. Tinh khá ra châu sâu nhà, tinh khá ra đi sâu nhà, đô khá đi sâu tay nhà, nếu bạn ngủ miền lại thả nè đẹp dạy nè, tinh khá ra sổ đấy, ai yô nhị đi khử lộ, xôn hồ bị lại thả thế, họ đã xôn hồ chân nè bè. Ê đê lù, đã ra gì nhàn này ha, đi nhàn này đào, đi nhàn này đào, đã khui gì, đã khui gì, xong rồi toàn là, đã thấy ngã bà hà nào khó ra, đã khăn nào lấy xong rồi thảo biểu ra mà học phu, say à nhàn lấy đi này, say à để ra đâu mà, số để ra đi, mai về chết đi, xong rồi biểu toàn là, thấy ngã bà hà nào khó ra, đã xong rồi chưa mấy, nào đó cứ vây khăm nào bà hà nào lo số ra. Don't talk pressure, xong lộ chân. Ê là gà bà rô duyên, tâm thả chân sinh đề khu vụ chân bì. Tâm ari xoan an ế, ní vả nà đề á rì gù, don't talk pressure lại đà, ní vả nà đề á rì á, lông hoa nà mẹ nhau, tức khá rẻ con lô. Cám gông ai hôn khán giá chân nè xây đi, cám gông bó khán giá chân nè xây đi, khán giá mù mẹ nhá lụ, mẹ chân nè xây đi. Say áp yon yam mure, say de lilwen ne mure, tan ne áp chen ne mure, so re. Ti say ye handa, pinyago anezi da de, niverna diarigo, don't talk pesha bido. Say gleha, I only the gubama, titi mamane, titi nye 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 nina. Ubama bane du rong solution. Ye nyan na pin mama. Mò dê mò nhìn nì phô nì nè khá. Dì gà là rè bố gù đi áo hà. Dì ô lì bò tìm bì rò, dì mẹ nà bì mò, dì ô lì tìm bì rò, lâu lại đè khá chá rò. Mò dê mò nhìn nì hà, bì phê tòa dà lù nè. Tàm à rì xóa á nè, dì anh dì dì rì gù phê xá rà, đôn thúc phê xá dù, sù rè vui khám bà nà. Bà hà á phiên xôn lô chén lù đà bì rò. Ê ra gà, tâm á rít đề yá, sàn đề yá rê gà nì bì, nì vả nà đề yá rê gù, sôn lô đề tà bò. Nào đề khu, tâm áo sê thạ, bà hà nà sô rà. Bà gù biểu rà nô nô sô. Vì bà tà nà chân sê ngô, chân lại đề khá. Tên khá rà đề yá rê, sâu yá, nê bà ngô, lì gà miên mẹ bò. Tất cả bạn đi mẹ phía đề, tất cả ra gà mì mẹ phía đề, nà gà mì mẹ phía đề, rất mẹ phía đề. Tu vi bà tà nà nè tu về. Tất cả bạn đi mẹ phía phố vi bà tà nà gà đặc khu, tất cả ra gà mì mẹ phía phố vi bà tà nà gà đặc khu. Tất cả bạn đi mẹ yà vi bà tà nà đặc khu đề nè, tất cả ra gà mì mẹ, nà gà mì mẹ, rất mẹ sọ mẹ phía phố. Tu vi bà tà nà nè, tu lãn cháu ngà nè, tu bà tu tòa yà. Vì bác thân anh nhàng ngô, xem nhẹn bí rô, đô miền tòa lô. Bởi thầm bác thân anh nhàng xoắn nè, tòa đà bàn phía tòa rè, tòa đà bàn đi mẹt, xếp bò rè. Thu nào xa lạ bí át hô đè, vì bác thân anh nhàng, đô miền là rè, vì bác thân anh nhàng nè, tàng gà rà gà mì mẹt phía tè. Đô miền là rè, vì bác thân anh nhàng nè, nà gà mì mẹt phía tè. Xem miền xong, vì bác thân anh nhàng nè, rà tàm mẹt xoắn phía tè. Ê rì mẹt nhàng lê bà. Chú sa át hô lại lô xin, ế rì mẹt đi gà, mì mì yết tàn nàm hà, đi, đô khá gù thô lô đệ, tàn nà lô sô đệ, tàm ưu rìa tế sà, phẹt tà phê đệ, kì lì tà rì, á lô, nào thà phê rô mà bò mà là ọ, phát tàu phê xa bè nài nè, phát tàu phê xa bè nè, xôn lô lại đệ lô sô lô. Nếu thì ai kia đi đá lúc khó rẻ. Khá năng ngá bà bò mà xoay lăn bì rộ. Nì rẻ. Xoay lăn nè sư ra. Ai yô áp yên xoay lăn nào mà xô lô. Ai yô áp yên xoay lăn nào bèo rạc mô. Tì yà áp yên xoay lăn. Phô yì rô đất rùi khá năng gô rẻ mà. Khá năng rẻ mà chì mẹ xoay. Nếu thì ai kia đi đá sư ra. Kênh bí rõ nê rè.
ไก่เนี่ยสุดละกิริตาพิภพอเนธาลิสิณีเลยลูกพี่ดิขณะกูเนี่ยปัตตาวิกิริตาพิภพอเนธาลิสิณีมีเจ้าผู้เรามามีเพียงในเด็กอเนธาลิสิณีเดลูกพอยรู้ดูเรื่องนั้นว่ากิริตาลิพิภพอเนธาลิสิณีจังเด็กคือปองสับเปรย์ไล่เมื่อสโลชินปอลามาสวัสดิ์ ยศิกันนี่ต้องเสียอายุนี้มีอะไรได้มีอะไรได้ล้อว่าสอบเสียละไม่มีไม่เสียเดียวมีอะไรเสียไปนั่งอะไรไว้กูใจเด็ดตั้งลีจ้าไรวิสัยล้อว่าไม่ใจเด็ดตั้งลีจ้าวิสัยโดนละเปียยาวละอ๋อใส่เนื้อใส่เจ้าเดียรีป้องสั่งอะไรเด็ดขามาปอล่าเด็ดพอเอร่ากูนู่นเดียดได้ล็อกคอร์เอร่าลูกเก่งนี่เด็ดนู่นเดียดได้ดี แม้การเนบีโร่น้องเปรอมมาบอกละอ๋อเปรอเวได้ได้เปรอเวอายุนี่ก็ลาลาน้องท่านเปรอมมาบอกโร่สวัสดิ์แคสมีเจ้าผู้เลี้ยงมาเปรอเลี้ยงชอบไรแคสเนี่ยเลี้ยงชอบไรเลยใช่มีเพื่อเสียจำไม่ได้หรอกบ่เอร่าเลยเวเพื่อชาบไปไรเด็ดเปรอมมาบลาอ๋อเพื่อชาบไปไรไหนเนี่ยสุนลมูตมุสีดาปะฮานะ ฉันเจ้าเพชรสนุชเชนที่นี่เนี่ยสนุชเชนวันนั้นเราคุยจาระบาลเลยเลยสิแม่ปีเดียกมาผู้ใส่แม่เย่จูเดียนี่เนี่ยผู้ใส่กับปอล่ะเอรีผู้ใส่เลยปอล่ะท่านมันบีรอดูว่ายิ่งตัดบีรอสนุชเชนปฏิปันตัดบีปะฮานะท่านมันยิ่งตัดสนุชเชน อุปมาบาลในตุรงสัยปัตมามีกูยิ่งไล่ไปไม่รู้อปูรีจันนี่ดีเอริอปูรีกูดุริยาจันท่านยิ่งเนี่ยพอมีเงินตัวไปไม่รู้มีเกลี่ยมามีด้วยเกลี่ยมาอปูรีจันนี่ดีเอริอปูกูท่านยิ่งเนี่ยตัวพอเมื่อไหร่ก็มีเงินออกลูกเด้อผู้ใส่ก็อปูยิ่งออกลูกเด้อท่านยิ่งนะ เอร่ามีกูปฏิปันตาดีบาฮานาลูดูขอร์เอร่าก็ท่านมันยิ่งตัดสนุชเชนอ๋อนั่นคือจระนิตรณะบาฮานาลูขอร์ในบางส่วนเดี๋ยวว่าอาจารย์เดียร์ก็สุปองลูกทาร์เรนายกลูกเวคอคอ ติงคาดาลูเวคอคอทุกขาลูเวคอคออาจารย์เดียร์ก็ป้องสับปีรถทาร์เรย์ยูนันเดมาติงคาราเดียร์ก็ลงวันทุกตัวเจ้าอาเป็นสนุกนะนี่เป็นฮะติงคาราเดียร์เนี่ยลงวันลึกตัวเลยสิในแต่ละนั้นลึกตัวนะทุกตัวนะลุ่มยาวตัวนะเอริลุ่มยาวตัวเจ้าเป็นสนุกเช่นฮะ ติงคาราเดียร์เองก็ลงวันลึกทวนตัวบีโร่สนุชเชงเอร่าก็ในแต่ละหน้าพะฮานาลูกคอร์เองแต่จะมูพอยรู้เดือดวิฮะอะคุยเฉยมากิเลสอะไรมาเกินดีเด็กปกุรีเด็กว่าว่าได้สนุชเชงสุราเรมลาเวเน่สุขใจเย็นเนี่ยเว้ยยัดดีเนจาระเนาะ อ่ะคุณรู้สุขกายนิยมยังกลับบ้านรู้ทุกข์อะไรเนี่ยเว้ยด้วยนี่ออกมาเว้ยสุนลุนในมาดาเลยฉันน่ะทุกข์สุดละยามเอ้ตอนนี้เอาเสียกันรู้ไหมอ่ะคุณรู้แต่เด็กอาบาฮานาเนี่ยสุนลุนไหมวิคัมบนาบาฮานาเนี่ยสุนลุนไหมตมุสีราบาฮานานี่เนี่ยสุนลุนไหมนิทรณะบาฮานาปฏิปันตาดีบาฮานานี่เนี่ยสุนลุนไหม เราสู้ในตระหนักพะฮานาลูสุดเลยติงคาราเดียริกาลงวันลึกทวดตัวมาดาเลยทาวระอันยิ่งจะทาวระชันดาตันดีตุคาสุระชาวชิมาพิเดสุกัยทาดมิยะกัลลาบาลูเสียดูคาเรมามาทวนหายเดวุสุนลุไลปีนาวสู้มาอเมียนรงสุนลุเชนสุดเลยติงคาราเดียริกูอาลุนสุนลุไลในมีสุเรขาจามาดาเล ทาวระอันยิ่งจะสุดในบัญชาหน้าอุยาชิมาพิเดถ้าจะมุติยาเช็คเห็นตัวเราจะไม่ได้ดู
สกัญญ์สุรากูดะซะดะซะพ่อนี่รู้ผุบเป้ไปแล้วสุรุจินสุรากูดะเพียบีสุรุตวันไหนมาตาเลยนาวซอตันติทุกข์ยัสสะพะยาธิคินกรมยะฮ้อได้นิพพานังปรมันทุกข์ Supreme happiness สุรเนิพพานฉันนะกูเนี่ยมาอยู่ไหนมาဖြစ်တယ်สุรากูตบอจาပြီးတော့สกัญญ์ไม่อยู่เว้นเนี่ย สุลุจินကိုจูซาပြီးတော့อาထုတ်ဖို့အမတ္တမအရေးကြီးတာကြောင့်မို့လို့สุลุနိုင်ရေးအတွက်จูซาอาထုတ်နိုင်ကြပါစေကုန်သတည်းအာရုအာရုအာရုမေတ္တာပို့ရအောင်တတဝါမြာစွာတတဝါမြာစွာဖေးရန်ကွာ ฉันนาจะบาสิฉันนาจะบาสิตัตวะมยาสวาตัตวะมยาสวาเปยังกวาเปยังกวาฉันนาจะบาสิฉันนาจะบาสิมิตรายีจังมิตรายีจังต้องกับฉันต้องกับฉันนิญจังจะบาสินิญจังจะบาสิมิตรายีจังมิตรายีจังต้องกับฉัน ยินยันจะบาสิยินยันจะบาสิเตชิจัมมาเตชิจัมมาสิจฉันนาสิจฉันนาโลยะสันดะปิบาสิโลยะสันดะปิบาสิเตชิจัมมาเตชิจัมมาสิจฉันนาสิจฉันนาโลยะสันดะปิบาสิโลยะสันดะปิบาสิ ธรรมโมตระปิเวทวานะวิทาตะเวตมุหะตะอัสรามราติติภาวะนิพพานังยันตุตาโรธรรมโมตระโลภะโทสะโมหะสิงห์ตอกกินเปี่ยวจีเตียเสโกปิเวทวาวันตาရှင်ปะตอกจายะอนาจายะกุนโตจะวิทาตะเวปุสาญญะนอกกิเลสาเสยตอกหุตะมะรุติ ตมุหะตาเป็งจาเวตฤยเยมะตินตะเกตุกินสินล้วนเปี่ยวเปมะยอกอ่องเปเผาะอกุนติหอนตุสินสิมะตุยผิดจะวาสิกุนตรีอาสรามระโอจินเลกวานาจินเลกินติจินเลชินทะอะโตเตติวาวงกิเลสาหูปุคะเถ็งกินญิยาอะสิผิดเปถะโตนิพพานะนิพพานหุขอเอี้ยวโรโต ตารวเตยจิกินสิกก้องวิญญาตุรสินญาตุติยันตุปารมีอสิ้นสิ้นญิณเณญิณฤมะเล่นบงเตยไสยอดอมูจะบาสิกงตะดี